နောက်ကိုရီးယားရဲ့နိုင်ငံရေးစနစ်ကိုတူယူအောင်မယ်လို့ရုရှားဆိုရတဲ့နေ့ကဆိုပြန်ပါတယ်။နောက်ကိုရီးယားနိုင်ငံရဲ့နိုင်ငံရေးစနစ်ကိုတူယူလိုက်နိုင်ရမယ်လို့ရုရှားဆိုရတဲ့နေ့ကဖော်ပြပါတယ်။နောက်ကိုရီးယားနိုင်ငံမှာရွေးကောက်ပွဲမရှိခြင်း၊နိုင်ငံကောင်ဆောင်နဲ့တက်တန်းအကန့်အသတ်မရှိခြင်း၊ဒါကြောင့်အချင်းကုန်မှုကိုရွေးကောက်ပွဲတွေလုပ်ဆရာမလုပ်သလိုတက်တန်းအကန့်အသတ်မရှိတ
ုံပါလေဒါအပြင်ကပြရုရှားကတော့မှမြောက်ကိုရီးယားစီကနေပြီးတော့နိုင်ငံရေးစနစ်ကိုအတူယူရမလို့တော့ဖြစ်နေပါလေဒါအပြင်မြောက်ကိုရီးယားမှာစူပူဆန္ဒပြတာတွေအစိုးရကိုဆန့်ကျင်တာတွေမရှိလို့နိုင်ငံရေးတည်ငြိမ်ရုံမကစီးပွားရေးမှာသူများနိုင်ငံထက်ပိုမိုတိုးတက်နေတယ်လို့ရုရှားဆိုရသတင်းတွေကဖော်ပြပါတယ်အမေမြေပြင်ချက်လက်တွေရာမြောက်ကိုရီးယားမှာအငတ်ဘေးဆက်ရောက်နေတာဖြစ်ပါတယ်။ COVID-19 ကရောဂါကာလကြီးပြီးဆုံးသွားတဲ့ချိန်မှာတော့မြောက်ကိုရီးယားစီးပွားရေးဟာတမဟုတ်ချင်းထိုးကျလာတာဖြစ်ပါတယ်။အဲ့ဒီတမဟုတ်ချင်းထိုးပြလာတဲ့အတွက်ဒေတာတွင်းမှာတော့မြောက်ကိုရီးယားမှာအစာရေစာပြတ်လက်နေပြီလို့တော့သတင်းတွေထွက်နေပါတယ်။ဒါကိုရုရှားဆိုရသတင်းသမားတွေကသူများနိုင်ငံတွေထက်စီးပွားရေးပိုကောင်းနေဆိုပြီးပြောလာတာဖြစ်ပါတယ်။အဲ့ဒီတော့ပြည်သူအလုံးကအနောက်အစုကိုဘယ်လိုဆက်ဆံသဘောထားရမလဲဆိုတာသိပြီးဖြစ်နေတယ်လို့ပြောပါတယ်။ဘာဖြစ်လို့လဲဆိုတော့မြောက်ကိုရီးယားကောင်းဆောင်ဆက်ဆံဟာအနောက်အစုကိုနိုင်ငံတော်ရန်သူအဖြစ်ယာတပံသတ်မှတ်ထားတာဖြစ်တဲ့အတွက်ပြည်သူတွေကလည်းအနောက်အစုကိုရန်သူအဖြစ်ရှင်းရှင်းလင်းလင်းမြင်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မြောက်ကိုရီးယားမှာစူပူဆန္ဒပြတာတွေအစိုးရကိုဆန့်ကျင်တာတွေမရှိလို့နိုင်ငံရေးတည်ငြိမ်ရုံမကစီးပွားရေးကလည်းသူများနိုင်ငံတွေထပ်ပုံမူတိုးတက်တယ်လို့ပြောပါလေ။ဒါကြောင့်ပြည်သူအလုံးဟာအနောက်အစုကိုဘယ်လိုဆက်ဆံသဘောထားရမလဲဆိုတာသိပြီးဖြစ်နေသလိုအစိုးရရဲ့လှုပ်ဆောင်ချက်မှန်သမျှကိုထောက်ခံအားပေးနေတာလေတွေ့ရမယ်လို့ရုရှားအစိုးရရုပ်သံသတင်းဆွေးနွေးခန်းတွေမှာနေ့စဉ်ဖော်ပြနေတာဖြစ်ပါလေ။